นานาติงซาเยจนเราอธิมาจอกกันอูนิปัตเลวจนเราดีกุดุปิวเปลบามิไอ้ปวยประเสียปาริมิวะမြမပြူလာလေကိုမြကြီးရလေ3000ကျွန်တော်မောင်ငယ်ဒီတဲ့ချက်ုံဒီဒါမှလည်းကြော်ညာလေးပါပါအဲ့ဒါသူထည့်ပါလေအဲ့တော့သူ့ကိုကုန်ပြီးတဲ့အနေနဲ့ကျွန်တော်ဒီချစ်ကလေးခက်ရရင်မှာကျွန်တော်ရေးထားတဲ့မူရီငူဆိုတဲ့ဒီဆောင်းမလေးဆမ်းမလေးငါးမိလာရှိပါတယ်ကျွန်တော်တို့ပရိသတ်ရဲ့အခြေုံငယ်ပြီးတော့ကျွန်တော်တမက်နာတော့ကုန်ပြီးပြီးတော့ဖတ်ပြပေးရစီကိုမြကြီးကိုကျွန်တော်တို့ကုန်ပြူတာပါဒီကလေးချက်ခက်ရရင်ဒီကလေးခက်ရရင်ဒီခက်ရရင်ကောင်းမော်ဒီခက်ငယ်ငယ်လေမူရင်းကိုဒါမူရင်းကိုဟောပါပြီကျွန်တော်ဒီစကောက်စာလေးရတော့ကိုယ့်ရဲ့ခံစားချက်တွေဟာသူတစ်ပါးကိုဝေမျှလို့မရဘူးဒါကြောင့်ဘုရားကအတ္တဟိအတ္တနောနာထောလို့ဟောခဲ့တာလို့ကျွန်တော်ကောက်စာလေးဇယောသိနေအောင်ထည့်ပေးထားပါလေပြမူရင်းကိုကျွန်တော်စဖတ်ပါမယ်တချင်ကရောက်လာပြီးမောမောဟဲ့ဝဲရိုင်းလမျောနေတတ်သည့်ရွက်ကြွေတော့မှပြန်ချောင်းရည်ပြင်းပြင်းစာရိတ်ခဲ့ဘူးဤမူထီအောင်လှေကားထောင်ပြီးတင်ရွက်ကိုလည်းဖမ်းဆုပ်ဖို့စီကူးခဲ့ဘူးဤအခုလူဘဝကူသည်ရွက်ကြွေလိုလမျောခြင်းအမှန်တရားဟူသည်ရည်စည်းနှင့်စာရိတ်ခြင်းဒတနာဟူသည်တင်ရွက်ကိုဖမ်းဆုပ်ခြင်းမြတ်သာနန္ဒသိန်းဆံဒါသူ့ရဲ့ဟိုဒီလူကိုယ်ဆောင်ဖြစ်နေပါတယ်အဲ့ဒါလေးကိုကျွန်တော်နဲ့စထားပါတယ်စပြီးတော့သူ့ရဲ့ဟိုဘာလေးသဘနာကြောင့်ထားရပါမယ်။ဆက်ရှိရဲ့၈လ2017ရန်ကုန်ရေဝေးသိပ်တန်ရေဝေးတုတ်တန်ခမကြီးတခုရဟရှင်ပရိသတ်ပြီးဆရာကြီးဦးညိုကကွယ်လွန်သူဤဂုံတဲ့နဲ့လမောတတ်တာအမှတ်ရစံများကိုမတူးမကျေပြောနေကျွန်တော်ကတော့ဇာပနမှာကတ်နဲ့ပုစကတ်ထဲကအထက်ပါစာသားလေးတွေကိုအတိမဲ့စွာငေးချောင်ကြည့်နေမိခဲ့ဆရာကြီးဦးညိုရဲ့နောက်မှန်ခေါင်းတလားထဲမှာရှိတဲ့ဆရာနာနာသိန်းဆံရဲ့ရုပ်ကလပ်ကိုအချက်မြည်ကြည့်ရင်ဆရာအသက်ရှင်နေမှာပညာရည်ဝအောင်မယူခဲ့လိုက်ရတာနောင်တရမိတယ်။ဟောခုတော့ဆရာကနောင်တတင်းရစီကိုများထွက်ခွာသွားနေရတာ။နေ့14ရက်7လ2017ည8နာရီစောစောကျွန်တော်ဖုန်းထဲမှာ miss call 5ချီ message တခု miss call တွေကမန္တလေးတက္ကသိုလ်ဒသနိကဗိဒ္ဓဌာနပါမောက္ခဒေါက်တာမြတ်မူမူစီကဘာများထူပါလိမ့်။ message တခုကတော့ဆိုင်းဆရာဇောခိုင်ဦးစီကယုတ်တိရဲ့ message ကိုဖွင့်ကြည့်လိုက်တဲ့ဆိုရင်မဲအောင်းအောင်းထိလိုက်ရတဲ့ဒေသတစ်ခုဗါရဲနန္ဒာသိန်းဆန် just pass away တဲ့ဟင်းတကယ်လားယူကျုံမရနှမျောတက်တာဖြစ်လိုက်ရတာ message ကိုပို့တဲ့ချိန်မှကြည့်တော့ည9:30ဆရာစီုံတက်တယ်ဆရာစီုံတက်နေရတဲ့ဆိုရင်ကြားပြီမဲ့ဒီတစ်ခါလဲတီတောင်ဘူးတော့ကြော်နိုင်လိမ့်မယ်လို့ထင်တာတလောကပဲဆင်ရဲဖုန်းနဲ့မှစကားပြောခဲ့ကြသေးတာလာမဲ့တော့စာဆူရုံးနဲ့ထိမှဆက်ပြီးဟောပြောတခုမန္တလေးမြို့ဥယျာဉ်ကရောက်ွက်စာကြီးကမလုံးမဲ့အကြောင်းရန်ကုန်ကဆရာပါဝင်ဆရာလေရင်းဆော့ချစ်ဆရာချစ်ဆံမင်းမောင်သာဂျိုလူပါဖိတ်မဲ့အကြောင်းဟောပြောပြည့်ပြည့်ကောမဒီဝင်တူတူတဲ့ဦးငွေလူနဲ့လူကဆင်းရကိုပေါအောင်ဖိတ်ပြီးပါဆိုရအကြောင်းအဲ့ဒုံကဆရာတန်ကိုခုတည်းကြားရောက်မိတော့ဆရာတင်တော်ကဆရာနေကောင်းရဲ့လားဆိုတော့ကိုထွန်းရွှေခုတော့ကောင်းနေတော့မဲ့တဲ့ပြီးတော့ကျွန်တော်ကဆရာမန္တလေးကိုလာပြအောင်လာရမှာနော်ကောမဒီဝင်ကိုလည်းပြလိုက်တော့မယ်ဆိုတော့ဟာလာမှာပေါ့ဗျာလာချင်ပါလေမန္တလေးကိုမရောက်တာလဲကြာပြီတဲ့ဆိုပြီးတော့ကျွန်တော်မန္တလေးမှာကျွန်တော်ပါရဂူကျမ်းဒါစစ်တဲ့အကြောင်းကိုရေးထားပါတယ်အချိန်ကြာမှဆိုလို့ကျွန်တော်ညီကုန်းချက်ပဲဖတ်ပါတော့မယ်နောက်ဆုံးအစီအစဉ်ကတော့ဆရာယုတ်ကလပ်ကိုဂူးသင်းမှုပါရန်ကုန်မူပွဲဝဲမှာကာရဏီယာဂူးသင်းမဲ့နေရာကိုတရွရွပေါ့ကျွန်တော်လည်းနီးရကားစီးပေါ်တက်လိုက်ခဲ့ရင်ဘဝအတိတ်ပဲနဲ့ဘဝသစ္စာကိုရှာခဲ့သူနောက်ဆုံးခီးမှာကန့်ခဲ့တဲ့ပို့စကတ်ပေါ်ကစာပယ်လေးတစ်ခုကိုဖတ်ကြည့်မိပါတယ်။ဗါတဲ့ကိုယ့်ရဲ့ခံစားမှုတွေဟာသူတပါးကိုဝေမျှလို့မရဘူး။ဒါကြောင့်ဖခင်ကအတ္တဟိအတ္တမောနာထောလို့ခေါ်ခဲ့တာတဲ့။အပြင်မှာမိုးတွေကတပွဲပွဲကျွန်တော်မျက်လုံးထဲမှာတော့ရွာနေတဲ့မိုးတွေကငိုနေသလိုပဲ။မကြခင်ချုံမွေးချရမယ့်ပုံမျိုး။တအားသေးတော့မယ်ဟန်တပြင်းပြင်းမန္တန်ကြာနေအတွက်လေးအမှတ်36ပါဆရာကိုကွန်ပျူတာနဲ့လူငွေပေးလို့တဲ့ကိုမီကီကိုကျွန်တော်တို့ဒါဟိုလေးစားစွာကူညီပါတယ်ခင်ဗျာဟွာပိုက်နေစေဆရာပေါ်မနဲ့မှာပိုကောင်းတာပေါ်မနဲ့မှာပိုကောင်းတာအပွဲနဲ့ပြောမှာဟုတ်တယ်ပွဲလာလေပွဲလာပွဲလာဆရာပွဲနဲ့သွားမှာလား